2020ပုဂ္ဂိုလ်ရေးအပါအဝင်ချင်းမြင့်ဝေဇေယိနဲ့အဆောင်ရောင်တွေကိုဥပဒေပါတိုင်းခန်းစားနိုင်ရေးဆောင်ရွက်မယ်လို့နိုင်ငံတော်သမ္မတကပြည်ထောင်စုလွှတ်တော်နာယကကိုနိုဝင်ဘာလ14ရက်နေ့ရက်စွဲနဲ့တဝန်လွှာပေးပို့ခဲ့ပါတယ်။ဥပဒေမှာပြည်ထောင်စုစစ်ပုဂ္ဂိုလ်ရေးအပါအဝင်ချင်းမြင့်ဝေဇေယိနဲ့အဆောင်ရောင်တွေကိုနိုင်ငံတော်သမ္မတဟာလမ်းစဉ်ချင်းမြင့်ဝေ3500ရာယူဖို့ရှိ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီက
မှုဆောင်ကော်မတီဝင်များပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်တိုင်းဒေသကြီးသို့မဟုတ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်များနဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရာတိုင်းသို့မဟုတ်ကိုယ်ပိုင်အုပ်ချုပ်ခွင့်ရာဒေသဦးစီးအဖွဲ့ဝင်များနေပြည်တော်ကောင်စီဥက္ကဋ္ဌနဲ့ကော်မတီဝင်တွေရဲ့လှဆင်ချင်းမြင်ွယ်အသီးသီးကို2014-2015ခုနှစ်ဘဏ္ဍာနှစ်ကစတင်ပြီးရည်ညွှန်းဥပဒေများပါပြဋ္ဌာန်းချက်များနဲ့အညီခန်းစားနိုင်ရေးဆောင်ရွက်ပေးမှာဖြစ်ကြောင်းသိရှိနိုင်ပါရန်တဝန်လာပေးဖို့အပ်ပါတယ်လို့ဖော်ပြပါရှိရာဖြစ်ပါတယ်ဥပဒေမှာပြဋ္ဌာန်းထားတဲ့အတိုင်းလစာခန်းစားခြင်းမရှိတဲ့အတွက်နိုင်ငံတော်သမ္မတကိုယ်တိုင်ဥပဒေကိုဖောက်ဖျက်ရာရောက်ကြောင်းနိုဝင်ဘာလ17ရက်နေ့ကကျင်းပတဲ့အမျိုးသားလွှတ်တော်မှာပြည်ထောင်စုစစ်ပုဂ္ဂိုလ်တွေရဲ့ချင်းမြင့်ငွေဈေးရိတ်နဲ့အဆောင်ရများဆိုင်ရာဥပဒေကိုပြင်ဆင်ဖို့ဆွေးနွေးရမှာပြောကြားခဲ့ပြီးနောက်နိုင်ငံတော်သမ္မတကအဲ့ဒီခန်းစားခွင့်တွေကိုလာမယ့်ဗန္ဒာနှစ်မှာဥပဒေတိုင်းရယူမယ်လို့တဝန်လွှာပေးပို့ခဲ့ခြင်းဖြစ်ပါတယ်ပြည်တော်စုစင်ပုတ်ကုန်များပါဝင်ချင်းမြင့်ွေအဆောင်ရမ်းဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းကိုအမျိုးသားလွှတ်တော်မှမကြသေးမီကဆွေးနွေးခဲ့ပေမဲ့နိုင်ငံတော်သမ္မတလစာနဲ့ပတ်သက်ပြီးသတ်မှတ်နိုင်ခြင်းမရှိတဲ့အတွက်နောက်လွှတ်တော်မှဆွေးနွေးဖို့ရှေ့ဆိုင်နေတာဖြစ်ပါတယ်